ဒါပေမဲ့အဲ့ဒီပမာဏဟာအဗာဒန်အသင်းလက်ခံနိုင်လောက်တဲ့အနေအထားမျိုးမှာရှိပေမဲ့အဗာဒန်ဟာဆိုလို့ရှိရင်သူတို့ရဲ့ကစားသမားလေးကိုရောင်းချဖို့အတွက်လက်တော့နေတယ်ဆိုပြီးတော့သိရတာပဲဖြစ်တယ်ချက်စီကိုအပိနေကြတဲ့ချက်စီချင်းညီကိုရဲချက်စီချစ်ပြိသက်တွေအားလုံးပဲမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ခွန်းဆက်တာလိုပါတယ်ချက်စီသတင်းတွေချက်စီအကြောင်းအရာတွေကိုပဲတည်တံ့ပုံမှန်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ CPTV YouTube Channel နဲ့ Facebook Page တွေကနေလည်း Brother တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်တို့ဒီကနေ့ video တွေမှာကတော့ထုံးစံအတိုင်းပဲချက်စီသတင်းချက်စီအကြောင်းအရာတွေကိုကျွန်တော်တစုတစည်းတဲ့စူးစီးဖို့ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဆိုတော့ပြအားလုံးသိတဲ့အတိုင်းပဲကျွန်တော်အနေနဲ့လက်ရှိချိန်မှာပေါ့နော်မင်းညာကပေါ့ဒီချန်ပီယံလီအုပ်စုအဆင့်မဲခွဲမှုတွေကိုစောင့်ကြည့်ခဲ့တဲ့နေရာမှာချက်စီးတဲ့အနေနဲ့မဆိုးလာတဲ့အနေထားတစ်ရက်မှာတော့ရှိတယ်လို့ဒါကျွန်တော်တို့ပြောလို့ဟိုရတယ်ပေါ့ဗျာကျန်တဲ့အသင်းတွေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်တော့နည်းနည်းလေးချက်စီးတဲ့အနေနဲ့ဒါခြောင်လေတဲ့အနေထားမျိုးပေါ့နော် group E မှာကြာခဲ့တယ် AC Milan ရှိမယ် Sever ရှိမယ် Dynamo Zagreb ရှိမယ်ပေါ့နော်ဆိုတော့ဘာပဲပြောပြောကျွန်တော်တို့အတိုင်းအတာတစ်ခုထိအဆင်ပြေမယ်လို့တော့ယူဆရတာပဲဗျာနော်ကျွန်တော်တို့ပရိသတ်တွေကတော့ချက်စီးသင်းကိုအများကြီးမျောလင့်ထားတယ်ဒါပေမဲ့တစ်ဖက်မှာလည်းလက်ရှိချက်စီးသင်းရဲ့ saturation လေးတွေကြောင့်မယုံကြည်ရတဲ့ပရိသတ်တွေလည်းရှိတယ်ပေါ့နော်ဒါအုပ်စုတက်တဲ့တက်ဖို့ကတော့ကျွန်တော်တို့ချက်စီးပရိသတ်တွေရဲ့မျောလင့်ချက်ဖြစ်တယ်ဆိုတော့ဒါလေးပေါ့နော်မနေ့ကနည်းနည်းလေးညတော့နှက်သွားတယ်ဆိုတော့ကျွန်တော်တို့အပြောင်းအလဲသတင်းတွေဘက်ကိုတစ်ချက်သွားကြည့်အောင်ဗျအဲ့ဒါကတော့ RMC Sport ရဲ့ဖော်ပြချက်အရဒီဘက်မှာရှင်ပြိုင်ကစားဖို့ရှိနေတဲ့ဒီ Leicester City နဲ့ Chelsea တို့ရဲ့ပွဲစဉ်မှာဆိုလို့ရှိရင် Leicester City တင်းရဲ့နောက်ကန်ကစားသမားလေးဝါနာဟာအသင်းရဲ့ squad မှာဒါကျွန်တော်တို့ပါဝင်မှာမဟုတ်ဘူးလို့ RMC Sport ကတော့ဖော်ပြလာခဲ့ပါတယ်အလုံးပြီးတဲ့အတိုင်းပဲပေါ့နော်လက်ရှိချိန်မှာဆိုလို့ရှိရင်ဒီ Wesley Fofana နဲ့ Chelsea တို့ရဲ့ saturation တွေကနည်းနည်းလေး delay ဖြစ်နေတဲ့အပိုင်းလေးတွေရှိတယ်Chelsea အသင်းနေနဲ့ Wesley Fofana ကိုခေါ်ယူခြင်းပေမဲ့တတိယမြောက်ကမ်းလှမ်းမှုကလည်း Leicester City အသင်းရဲ့ပယ်ချခြင်းကိုချက်ချင်းဆိုသလိုခံထားရတဲ့အနေအထားမျိုးမှာရှိတယ်ပေါ့နော် Leicester အနေနဲ့လိုချင်တဲ့ပြောင်းရွှေ့ခြင်းမျိုးကို Chelsea အသင်းဘက်ကပေးချေဖို့အတွက်အရန်ကြီးဆန္ဒပြင်ပြမှုမရှိတဲ့အခါမှာအဲ့ဒီပြောင်းရွှေ့ကကြံ့ကြာနေခြင်းနဲ့အတူတစ်ဖက်မှာလည်းကစားသမားဟာပွဲထွက်ခွင့်တွေအတွက်စိန်ခေါ်မှုတွေရှိနေတယ်ဒီနေ့တားမှာဒါကျွန်တော်တို့ဒီ Brandon Rodgers ကတော့သူ့ရဲ့ကစားသမားဖြစ်သူ Wesley Fofana ရဲ့ saturation နဲ့ပတ်သက်ပြီးတော့ Chelsea အသင်းအနေနဲ့နောက်ထပ်ဒါ၄ချိန်မြောက် offer ပေးမပေးသူ့အနေနဲ့မခံမနိုင်ဘူးဒီပေါ်မှာလည်းသူ့အနေနဲ့ concentration မရှိသလိုသူ့အနေနဲ့ဒါကိုစဉ်းစားဖို့အတွက်သူ့ရဲ့ energy တွေကိုအကုန်ခံမှာမဟုတ်ဘူးလို့ Brandon Rodgers ကတော့ပြောကြားသွားတယ်ဒါဟာကလပ်အသင်းနှစ်သင်းကြားမှာဆွေးနွေးရမယ့်ကိစ္စဖြစ်ပြီးတော့သူတို့အနေနဲ့ကတော့သူတို့လှုပ်ရှားရှိတာကိုပဲဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့ Brandon Rodgers ကတော့ဆိုလာခဲ့ပါတယ်။ဒါအပြင် Chelsea တင်းနဲ့ကစားမဲ့ပွဲစဉ်အတွက်သူ့အနေနဲ့ available ဖြစ်မှာမဟုတ်ဘူးလို့ကျွန်တော်တို့ Brandon Rodgers ကလည်းပြောသွားသူလက်ရှိချိန်မှာသူဟာဒါ U21 squad နဲ့အတူလေ့ကျင့်နေတယ်ဆိုပြီးတော့ပြောကြသွားခဲ့တာပါ။ဒါပေမဲ့ Chelsea အသင်းကကျွန်တော်တို့နောက်တဲ့ report တွေပေါ့နော် Jacob Van Nobel တို့ရဲ့ဖော်ပြချက်တွေမှာဆိုလို့ရှိရင်တော့ Wesley Fofana ကိုပေါင်85တန်တန်ကြီးရှိတဲ့ structure မျိုးနဲ့လေးချိန်မြောက်ကမ်းလှမ်းဖို့အတွက်ပြင်ဆင်နေပြီလို့တော့သိရပါဗျ။ဆိုတော့အဲ့ဒီကမ်းလှမ်းချက်ကိုရော Leicester City အသင်းအနေနဲ့ဘယ်လိုစဉ်းစားသွားမလဲဆိုတာကိုတော့ကျွန်တော်တို့အနေနဲ့ဆက်လက်ပြီးစောင့်ကြည့်အောင်ပါ။ဆိုတော့ Chelsea ဒီသူတို့ဒီ limit လောက်ထားတဲ့အတိုင်းပဲပေါ့နော်။သူတို့ဒီကျွန်တော်တို့ပေါင်တန်80ကျော်ကိုတော့လုံးဝပေးချေလို့ချင်းမရှိတဲ့အခါမှာဒါပေါင်တန်80အထိနောက်ဆုံးကမ်းလှမ်းထားတယ်။ပေးချခံထားရတယ်။အဲ့ဒီအတွက်နောက်ထပ်ကျွန်တော်တို့ပေါင်85တန်ဝင်းကျင်နဲ့ကျွန်တော်တို့ဆက်လက်ပြီးတော့ဒါကျွန်တော်တို့ကမ်းလှမ်းအောင်မယ်လို့တော့သိရပါတယ်ဆိုတော့ကစားသမားနဲ့ချက်စီးသင်းနဲ့ကြာမှာတော့ personal terms ရ okay ပါတယ်ဆိုတော့လူငယ်ခံစစ်မှုလေးကိုချက်စီးသင်းနေနဲ့အများဆုံးဖြည့်တင်းဖို့အတွက်အာတီတာပြင်ပြနေတာကိုတွေ့ရတယ် transfer window ရက်တွေကလည်းတဖြည်းဖြည်းနဲ့ကုန်ဆုံးလာခဲ့ပြီဖြစ်သလိုပိတ်ဖို့ကလည်းတော်တော်လေးနီးနေပြီပေါ့နော်ဆိုတဲ့အနေအထားမှာစားသမားအဝင်ထွက်လေးတွေဒီရပိုက်မြို့မှာမြင်တွေ့ရနိုင်ပါတယ်အဲဒီနောက်မှာတော့ကျွန်တော်တို့ Gerard Romero နဲ့Rush Raman တို့လို Barcelona ရဲ့ဒီ report တွေနဲ့ပတ်သက်ရင်ယုံကြည်ရတဲ့ reporter တွေရဲ့ဖော်ပြချက်အရတော့ Chelsea တင်းနဲ့ Manchester United အသင်းတို့ရဲ့ target ဖြစ်တဲ့ Frankie De Jong ရဲ့ agent ဖြစ်သူ Ali Dazan ဟာဆိုလို့ရှိရင်ကျွန်တော်တို့ဒီ London ကနေပြန်လာပြီးတဲ့နောက်မှာလက်ရှိ Barcelona မှာရောက်နေပြီးတော့ Barcelona အသင်းရဲ့တာဝန်ရှိသူတွေနဲ့ဆွေးနွေးမှုတွေပြုလုပ်သွားဖို့ပြင်ဆင်နေတယ်လို့သိရတာပဲဖြစ်ပါတယ်။ Frankie De Jong ရဲ့ saturation ကလည်း brother တို့အားလုံးသိတဲ့အတိုင်းပဲဗျ။เนาะကျွန်တော်တို့အပြောင်းရွှေ့ကဖြစ်မလားမဖြစ်မလားဆိုတာကကွန်ဒိုဗာရှယ်ဖြစ်နေတယ်50 saturation ဖြစ်နေတယ်ကစားသမားကိုယ်တိုင်ကတော့ဘာစကတ်မှာပဲဆက်နေဖို့ကြိုးပမ်းနေတာဖြစ်ပေမဲ့ဘာစလိုနာနဲ့ကစားသမားဂျာမာလည်း
အဆင်ပြေလာတဲ့အနေအထားမျိုးမှာတော့မရှိဘူးဗျာနော်ဆိုတော့ကျွန်တော်တို့ဆက်လက်ပြီးတော့ဒီအောင်ဆက်ချူရေးရှင်းကလည်းစောင့်ကြည့်ရမှာပါချက်စီးတင်းနဲ့တော်တော်လေးအတန်ထွက်လိုက်လာတွေရှိပေမဲ့လည်းအခုတော့ပြန်လည်ပြီးတိတ်ဆိတ်နေပါတယ်အဲဒီနောက်မှာတော့ Musgrave Vine နဲ့ Delegrat တို့ရဲ့ပေါ်ပြချက်အရလက်ရှိချိန်မှာဘာစလိုနာအသင်းရဲ့တိုက်စီမှုဖြစ်သူ Aubameyang ရဲ့ဆက်ချူရေးရှင်းနဲ့ပတ်သက်ပြီးတော့ချက်စီးတင်းနဲ့ဘာစလိုနာအသင်းတို့ကြားမှာတဖြည်းဖြည်းနဲ့နီးစပ်လာခဲ့ပြီလို့ဆိုထားပါတယ်အခုမှကလေးကလည်းဒါကစားသမားဘာစီလိုနာချက်စီသုံးပွင့်ဆိုင်ကြားမှာတောက်လျှောက်ဆိုသလိုဒီပြောင်းရွှေ့ဖြစ်မြောက်ဖို့အတွက်ဆွေးနွေးခဲ့တာရှိတယ်။မနေ့ကတက်တဲ့ report တွေပါဆိုလဲ Aubameyang ရဲ့ကျွန်တော်တို့ agent ဖြစ်သူတွေဟာဆိုလို့ရှိရင်ဘာစီလိုနာအသင်းတာဝန်ရှိသူတွေနဲ့တွေ့ဆုံမှုတွေလုပ်နေတယ်ဆွေးနွေးမှုတွေလုပ်နေတယ်ဆိုတော့အဓိကကတော့ချက်စီနဲ့ဘာစီလိုနာအသင်းတို့ကြားမှာကစားသမားရဲ့ fee နဲ့ပတ်သက်ပြီးတော့နည်းနည်းလေးညှိနှိုင်းနေရတဲ့အနေအထားမှာဒါချက်စီတင်မကလည်းဘာစီလိုနာလိုချင်တဲ့ကြေးမျိုးကိုနည်းနည်းလေးတိုးပေးဖို့အတွက်ပြင်ဆင်လာတယ်ဆိုပြီးတော့ဒါတည်ရတာနဲ့အတူပေါ့နော်လက်ရှိအချိန်မှာတော့ဒီကျွန်တော်တို့ဒီ Aubameyang ရဲ့ saturation ကတော်တော်လေးအခြေအနေကောင်းတွေကိုပိုင်ဆိုင်လာခဲ့ပြီလို့ဒါဖော်ပြထားတာကိုကျွန်တော်တို့အနေနဲ့တွေ့ရတယ်ပြီးတော့ကစားသမားကလည်းလက်ရှိအချိန်မှာဆိုလို့ရှိရင်ဒီချက်စီတင်ကိုပြောင်းရွှေ့ဖို့အတွက်ကစောကြီးကလေးကသဘောတူညီမှုရပြီးသားဖြစ်တယ်ပေါ့နော်ဒါပေမဲ့ Barcelona နဲ့ကျွန်တော်ချက်စီတင်မှာတော့ပြာအမရိတ်အပါမီယာရဲ့ saturation နဲ့ပတ်သက်ပြီးကိုတက်လေးတွေတော့ကြာရှိနေသေးတယ်။ရိုမာနိုရဲ့ဖော်ပြချက်အရာတော့အဓိကကပြောင်းရွှေ့ကြီးဆိုတာထပ်ပေါ့နော်။ဟိုကျွန်တော်တို့ကလတ်နဲ့ offer structure မှာတိတ်ပြီးအဆင်မပြေနေတာဖြစ်တယ်လို့သိရတယ်။ဆွေးနွေးမှုကအပေါင်းလက္ခဏာစောင့်နေ။သို့တော်လည်းကျွန်တော်အဓိကဖြစ်နေတာက Chelsea သင်းတွေနဲ့ကဒီ Marco Alonso ကိုအဲ့ဒီ deal ထဲမှာထည့်သွင်းနေတာဖြစ်တယ်။ဒါပေမဲ့ Barcelona အသင်းကတော့အဲ့ဒီလိုမဟုတ်ဘဲနဲ့ separate deal ပုံစံမျိုးပဲဖြစ်ချင်တယ်သို့တော်လည်းတစ်ဖက်မှာလည်းမာကိုအလွန်ဆိုအတွက်ချက်စီအသင်းကပြန်လည်ပြီးတော့တောင်းဆိုတဲ့ဂျေးကလည်းဘာစလိုနာအသင်းအနေနဲ့ပေးချေဖို့အတွက်အတိုင်းအတာတစ်ခုတည်းစုံတရာအခက်ခဲရှိတဲ့အနေအထားမျိုးမှာဖြစ်နေဆိုတော့ချက်စီကလည်းပြောင်းရွှေ့တဲ့စိတ်တစ်ပိုင်းဖြစ်ထည့်ချင်တယ်ဘာစလိုနာအသင်းကလည်းအထည့်မခံဘူးဒါပေမဲ့ချက်စီအသင်းကလည်းဟုတ်ပြီ separate ဒီပုံစံမျိုးလုပ်မယ်ဆိုရင်အလွန်ဆိုအတွက်ငါတို့တောင်းဆိုတဲ့ဂျေးဆိုပြီးတော့ပြန်ပြောတော့လေဘာစလိုနာအသင်းဘက်ကပေးချေဖို့ခက်နေတယ်ပေါ့နော်အဲ့ဒီလိုအနေအထားကြောင့်အဓိက structure ကနည်းလေးအခက်ခဲတွေရှိနေတာဖြစ်တယ်လို့ကျွန်တော်တို့အနေနဲ့သိရတာပဲဖြစ်ပါတယ်ဆိုတော့ဆက်လက်ပြီးစောင့်ကြည့်ရအောင်မဲ့ဒါအနေထားတည်းကမှရှိနေတာပဲဖြစ်ပါတယ်အဲဒီနောက်မှာတော့ကျွန်တော်တို့ဒါအားကစား reporter တယောက်ဖြစ်တဲ့ဒီမာစီရိုရဲ့ဖော်ပြချက်အရဆိုလို့ရှိရင်ချက်စီတင်းနေတဲ့ Diamond Moscow အသင်းရဲ့ဒါကျွန်တော်တို့အလားအလာကောင်းတဲ့ရွေသွေးမြင့်ကစားသမားလေးတဦးဖြစ်သတ်မှတ်ချင်းခံထားရတဲ့ Arsene Zakaria ပေါ့နော်ပြီးခဲ့တဲ့ transfer window တွေမှာတော့ကလည်းချက်စီတင်းနေတဲ့အသံထွက်ခဲ့ပြီးမဲ့ကျွန်တော်တို့အပြောင်းရွှေ့ကဖြစ်မလာခဲ့ဘူးဒါပေမဲ့အခုတော့ချက်စီတင်းဟာအာဆင်ဇက်ခါယန်အတွက်ကျွန်တော်တို့ offer တစ်ခုပေးထားပြီးဖြစ်တယ်လို့လက်ရှိချိန်မှာဆိုလို့ရှိရင်လည်းအာဆင်ဇက်ခါယန်ရဲ့ saturation နဲ့ပတ်သက်ပြီးတော့ချက်စီတင်းဟာအတော်လေးဥမာအခြေအနေကောင်းတွေကိုပိုင်ဆိုင်သွားပြီလို့ပြီးရပြီးတော့ကစားသမားကိုမကြခင်မှာပဲလက်မှတ်ထိုးခေါ်ယူနိုင်မဲ့အလားအလာတွေကိုမြင်တွေ့နေရပြီဖြစ်တယ်လို့သိရပါတယ်ဆိုတော့ဒါမျိုး potential မြင့်ကစားသမားလေးတွေကိုချက်စီတင်းနေတဲ့တောက်လျှောက်ဆိုလို့ဒီနေရာဒီ transfer window မှာလိုက်လံပြီးတော့ကျွန်တော်တို့စူစောင်းနေတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ဒီကစားသမားလေးကလည်းတယောက်အပါဝင်ဖြစ်ရှိနေတာပါအဲဒီနောက်မှာတော့ကျွန်တော် Sky Sport ရဲ့ဖော်ပြချက်အရလက်ရှိချိန်မှာဆိုလို့ရှိရင် Chelsea အသင်းဟာ Anthony Gordon ပေါ့နော် Everton အသင်းရဲ့ Anthony Gordon နဲ့ပတ်သက်ပြီးတော့ပေါင်တန်း60လောက်အထိကိုတိုးမြင့်ပြီးတော့ Everton အသင်းထံကမ်းလှမ်းထားတယ်ဒါပေမဲ့အဲ့ဒီပမာဏဟာ Everton အသင်းလက်ခံနိုင်လောက်တဲ့အနေအထားမျိုးမှာရှိပေမဲ့ Everton ဆိုလို့ရှိရင်သူတို့ရဲ့ကစားသမားလေးကိုရောင်းချဖို့အတွက်လက်တော့နေတယ်ဆိုပြီးတော့သိရတာပဲဖြစ်တယ်။လက်ရှိချိန်မှာ player ကိုယ်တိုင်ကလည်း Chelsea အသင်းပေါ်မှာတကယ်ကိုပြောင်းရွှေ့ခြင်းနဲ့ Stamford Bridge ကိုပြောင်းရွှေ့ခြင်းနဲ့ဆိုတော့ကို Everton အသင်းရဲ့တာဝန်ရှိသူတွေရောနီးပြပြစ်သူ Frank Lampard ထံကိုပါကျွန်တော်တို့ express လုပ်ထားပေမဲ့လည်း Everton အသင်းဟာဒီကစားသမားကိုမရောင်းချခြင်းနေသေးဘူးလို့ဆိုလာလာကိုကျွန်တော်တို့အနေနဲ့တွေ့ရတာပဲဖြစ်ပါတယ်ဆိုတော့အန်တနီဂေါ်ဒန်ရဲ့ saturation ကလည်းချက်စီးသင်းကတော့တကယ်ကိုဒီအစွမ်းကုန်သူပေးချေနိုင်တဲ့အနေအထားမျိုးကိုအပြေဝပေးချေလိုက်တဲ့အနေအထားမျိုးမှာတော့ရှိတယ်ဒါပေမဲ့အဲ့ဒီအနေအထားကြတော့လေ Everton အသင်းကသူလိုချင်တဲ့ကြေးမျိုးရပြန်တော့လေကစားသမားကိုသူတို့ကမဆုံးရှုံးစေခြင်းပြန်ဘူးဖြစ်နေပါတယ်ဆိုတော့ဒီပြောင်းရွှေ့ကလည်းဆက်လက်ပြီးတော့ကျွန်တော်တို့အနေနဲ့စောင့်ကြည့်သွားရမယ် transfer window လက်ကျန်ရက်တွေမှာကြည့်ရမယ် transfer တခုဖြစ်ရှိနေတာပဲဖြစ်ပါတယ်ဆိုတော့ဒါလေးတွေကကျွန်တော်အနေနဲ့ဒီဗျူလေးမှာတင်ဆက်ပေးခြင်းနဲ့ချက်စီတရင်ချက်စီအကြောင်းအရာလေးတွေပဲဖြစ်ပါတယ်ဆုံးတကြည့်ရှုပေးကြတဲ့ကျွန်တော်ရဲ့ brother တွေအားလုံးကိုကျေးဇူးများတင်ပါတယ် Champion League အုပ်စုကြတာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့အများကြီးတော့မပြောတော့ပါဘူးလောလောဆယ်မှာ AC Milan အသင်းတသင်းလောက်ပဲကျွန်တော်တို့အနေနဲ့သတိထားသွားဖို့ရှိတယ်ဗောနော danger အနေနဲ့ဒါပေမဲ့ဘယ်အသွင်းကိုမှတော့ short တွက်တာတော့မကောင်းပါဘူးဒါအားလုံးကိုတော့ PPCC နဲ့ပဲရှင်းပြသွားမှာဖြစ်တယ်အဲ့ဒီမှာမှ AC Milan ကတော့ဒ
ကျွန်တော်တို့အထူးရှင်းပြရင်တွားရမယ့်တင်းတင်းပေါ့ဗျာ။ဘာဖြစ်လို့AC Milan ကအတိုင်းအတာတစ်ခုတည်းတောင်းတင်းတဲ့လူရှင်းမျိုးပိုင်ဆိုင်ထားတယ်လို့ကျွန်တော်ကတော့မြင်တယ်အဲ့ဒါကြောင့်ဖြစ်ပါတယ်။ကျွန်တော်ကတော့ Chelsea တင်းအပိုင်ဖြစ်သွားပြီမဟုတ်နော်။ကိုကောင်းလို့မယ့်အပိုင်ဖြစ်သွားပါပြီ။ဆိုတော့ဒီဗီဒီယိုကိုဒီလောက်နဲ့ပဲကျွန်တော်ကပြပါခင်ဗျာ။အားလုံးကိုကျေးဇူးများကြီးတင်